Okay, ဒီနေ့ပွဲကတော့ဒါကျမတို့ရဲ့မိသားစုပွဲပေါ့နော် Miss Golden Land မြန်မာမိသားစုရဲ့ပွဲဖြစ်တယ်အဲ့ဒီတော့ဒီပူဒီပွဲမှာ MC အနေနဲ့တောင်းယူပေးတော့မှာပါအဓိကကတော့ဒီခီးသွားတော့အရန်သဘောကျတာဖြစ်တဲ့အတွက်ပေါ့နော်ဒီမျက်စိမသတင်းမီဒီယာနဲ့ပူးပေါင်းပြီးတော့ခီးသွားအစီအစဉ်တွေရိုက်ကူးနေပါတယ်အဲ့ပြီးတော့ပုံမှန်ပေါ့နော်ဒီပွဲတွေမှာ MC အနေနဲ့လည်းတောင်းယူဖြစ်တယ်အဲဒီအပြင်ကိုပေါ့နော်ဒီ Senior Miss တယောက်အနေနဲ့လာမဲ့ Junior တက်လာတဲ့ Miss လေးတွေကို Trainer တယောက်အနေနဲ့လည်းရက်တည်ဖြစ်နေပါတယ်ဟုတ်ဟုတ်ရှင်တဲ့ activity ဆိုရင်တော့အများကြီးပေါ့အဓိကကိုကခီးသွားတာဝါသနာပါတဲ့အတွက်ဒီ tourism promote လုပ်တဲ့ဒီ activity တွေကိုပေါ့နော်ကိုအနေနဲ့ပို့ပြီးတော့စိတ်ဝင်စားတယ်ဒီခီးတွေမှာပေါ့နော်လုံးဝ untouched ဖြစ်နေတဲ့ဒီနေရာတွေရှိသေးတယ်တကယ်တဘာဝအတိုင်းလှပနေစေဖြစ်နေတဲ့နေရာတွေရှိသေးတယ်ဒီနေရာတွေကိုလည်း promote လုပ်ပေးနေပေါ့နော်ဒီခီးသွားကဏ္ဍကနေဒီတိုင်းပြည်ဝင်ငွေတိုးတက်လာပေါ့နော်ဒါတက်တအားနဲ့ပေါ့နော်ပူပေါင်းပြီးတော့ပါဝင်ပြီးတော့ဆောင်ရွက်ပေးချင်ပါတယ်ပြီးတော့ဒီနေရာလေးတွေမပြည့်စည်ရလေအောင်ဒီလာလေတဲ့ခီးသွားတွေကိုလည်းဒီတက်နိုင်သလောက်ပေါ့နော်ကိုယ့်ရဲ့ program လေးရနေစင်နဲ့အမြဲမြတ်တက်ရက်ခတ်နေပါတယ်ဒီနေရာလေးမပြည့်စည်အောင်အမှတ်တွေစနစ်တကျဆုံးပြစ်ပေးကြဖို့ပြီးရင်ဒေသခံတွေအနေနဲ့ရောပြီးရင်စီးပွားရေးလုပ်ငန်းရှင်တွေအနေနဲ့ပါဒီတဘာဝသစ်တော်တွေမပြည့်စည်မပြုံးတီးအောင်ပေါ့နော်အထင်းသိမ်းကြဖို့အမြဲတမ်းလည်းတိုက်တွန်းဖြစ်နေပါမရောက်ဘူးသေးတာဆိုရင်တော့ဘိတ်ဘတ်တွေမရောက်ဘူးသေးဘူးရခိုင်ပြည်နယ်ဘက်မရောက်ဘူးသေးဘူးအဲဒီခီးစီစဉ်နဲ့ဆိုရင်တော့ကချင်ပြည်နယ်ဘက်လည်းမရောက်ဘူးသေးဘူးပေါ့နော်အရန်ကနည်းနည်းဝေးတဲ့နေရာတွေဖြစ်တဲ့အတွက်ဟိုရက်အရှည်ကြီးယူရမှာဖြစ်တဲ့အတွက်အခီးကစီစဉ်ကနည်းနည်းလိခတ်ခဲရရှိလို့မရောက်ဘူးသေးဘူးပေါ့နော်အဲအဲ့တော့မရောက်ဘူးတဲ့နေရာတွေကိုလည်းအရန်သွားချင်နေပါတယ်ပြီးတော့ရောက်ခဲ့ဘူးတဲ့နေရာတွေကလည်းအမှတ်တရနေရာတွေအများကြီးရှိပါတယ်ကျွန်တော်တို့မြန်မာပြည်မှာအရန်လှတဲ့နေရာတွေအများကြီးရှိပါတယ်အဲ့ဒီနေရာတွေအကုန်လုံးကိုမသွားဘူးတဲ့နေရာတွေလည်းသွားချင်နေတယ်သွားဘူးတဲ့နေရာတွေလည်းထပ်သွားချင်နေတယ်အကျန်းတန်းဆုံးနဲ့အလှပဆုံးတနေရာဆိုလို့ရှိရင်တော့အဲပထမဆုံးဒီခီးစဉ်နဲ့စပြီးလက်တွဲပြီးလုပ်ပြခဲ့တဲ့အေယာဝတီတိုင်းအဲကဒုံကနိဘက်ကိုသွားခဲ့တဲ့ခီးစဉ်ကိုညွှန်ရမှာပေါ့နော်အဲဒီခီးမှာဆိုလို့ရှိရင်တော့အဲတကယ်ပင်လယ်ကြီးထဲမှာလင်းစင်လိုမျိုးဆောက်ထားတဲ့ဒီစန်တာငါးဖန်းစင်ကြီးတွေပေါ်မှာမူလင်းမုတ်ချုပ်နေရတယ်ဒီပင်လယ်လှိုင်းနေကြမှာလေသေးသေးလေးနဲ့ဖြတ်ပြီးတော့ပေါ့နော်သွားခဲ့လာခဲ့ရတယ်ရက်ကြီးတွေလုခဲ့ရတယ်ပြီးတော့ဒီမိမလှကျွန်းတဘာဝအတိုင်းမိချောင်းတွေပေါက်ဖွားရှင်တန်နေကြတဲ့မိမလှကျွန်းထဲမှာလည်းမိချောင်းတွေရဲ့နောက်ကိုလိုက်ခဲကြဘူးတယ်ပေါ့နော်တကယ်မိချောင်းတွေအဲသွားလာနေပါတယ်ဆိုတော့ချောင်းထဲမှာတွေကနုလှေတွေစီးပြီးတော့ရိုက်ကွေးတွေလုတ်ခဲကြတယ်ဟိုပြောရရင်လှေရောလူရောပေါက်မှာမိချောင်းတစ်လုံးစာလောက်ပဲရှိတဲ့အနေထားတွေပေါ့နော်အဲပြီးအဲ့နေရာမှာလည်းမိချောင်းတွေကလူဆွဲတယ်နွားဆွဲတယ်ဆိုပြီးတော့နာမည်ကြီးနေတဲ့နေရာတွေမှာမှအဲ့လိုဆင်းပြီးတော့ရိုက်ကွေးလုတ်ခဲရတာပါအဲ့တော့အဲ့ခီးကတော့ပြန်စစ်စားလိုက်တော့အရန်လဲကြောက်တယ်ပြီးတော့အရန်လဲစိတ်လှုပ်ရှားသလိုအရန်လဲပျော်ပါတယ်ဒါပေမဲ့အခုထပ်သွားမလားဆိုရင်ချက်ချင်းကောက်လိုက်သွားမယ်အနေထားမျိုးမှာရှိတဲ့အရန်ကိုသတိရတဲ့ခီးတစ်ခုပါဟုတ်ဒီအမှုပညာလုတ်ကတော့ဝင်ငွေနဲ့ထွက်ငွေညှားတာတယ်ဆိုတော့အရန်ရှားပါတယ်တကယ်ကိုတန်းတစ်ခုရောက်သွားမှသာအဲခုလုံးတဲ့အနေထားဖြစ်သွားမှာပေါ့နော်အဲ့တော့ကိုဝါသနာပါတဲ့အလုပ်ကိုအဲဦးစားပေးပြီးတော့လုပ်နေကြတဲ့အမှုပညာရှင်တွေအနေနဲ့အမှုပညာသမားတွေအနေနဲ့ဆိုလို့ရှိရင်တော့အဲဝင်ငွေထွက်ငွေကတော့မျှမှာမဟုတ်ပါဘူးကိုယ့်ရဲ့ရလိုက်တဲ့ဝင်ငွေပြင်ကိုယ့်ရဲ့ဒီအမှုပညာပေါ့ကိုယ့်ရဲ့စိုက်ထုတ်လိုက်တဲ့အင်အားပေါ်မှာပြန်ပြီးတော့အသုံးချလိုက်ရတဲ့နေရာတွေပို့ပြီးတော့များပါတယ်ဒါပေမဲ့ကိုယ့်ရဲ့စိတ်ကျဉ်းတတ်မှုကိုဖန်တီးလိုက်တဲ့အမှုပညာတခုပြီးရင်အဲအမျက်တို့ဆိုလို့ရှိရင်လည်းဒါခီးသွားအစီအစဉ်အနေနဲ့ကြည့်နေတဲ့ပရိသတ်အနေနဲ့စိတ်ထဲမှာအရန်ကို relax ဖြစ်သွားမယ်ပြီးရင်ဒီနေရာလေးတွေကိုကိုယ်တိုင်ကိုကြသွားရောက်ချင်တဲ့ဆန္ဒတွေအများကြီးပေါ်ပေါက်လာတယ်အဲဒီနေရာလေးကိုလည်းရောက်ဖြစ်တဲ့လူတွေကိုယ့်ရဲ့အစီအစဉ်လေးကြောင့်ပို့ပြီးတော့များလာမယ်ဆိုရင်ပဲဟိုဒါကိုယ့်ရဲ့ပြန်ရလိုက်တဲ့အမှုပညာပေါ့နော်ပြန်ရလိုက်တဲ့ဒီအမှုပညာပီတိပေါ့ဒီပီတိကတော့ရလိုက်တဲ့ပတ်စံထက်ပို့ပြီးတော့တမိုးရှိပါတယ်ဟုတ်ကိုယ့်ရဲ့ပြိုင်ပွဲကာလတောက်လျှောက်မှာအဲအစွမ်းကုန်စူးစမ်းအထုတ်ခဲ့တာလဲဒါပြိသက်လည်းသိတယ်ပေါ့နော်အဲဖန်နေလည်းသိကြတာဖြစ်တဲ့အတွက်ဒီစူးစမ်းအထုတ်မှုကြောင့်အတိမတ်ပြုခံရတဲ့အပြင်ကိုအခုချိန်ထိလည်းဒီသဘာဝပတ်ဝန်းကျင်နဲ့ပတ်သက်တဲ့ခီးသွွားလုပ်ငန်းတွေကိုဒါအမြဲတမ်းပေါ့နော်promote လုပ်နေတဲ့လူတယောက်လိုဖြစ်နေတဲ့အတွက်ပေါ့နော်အများတန်းဒီဘာဝပတ်ဝန်းကျင်နဲ့ပတ်သက်တဲ့ post လေးတွေတွဲတွဲပြီးတော့လည်း Facebook မှာတက်နေတာဖြစ်တယ်။ခီးတွေလည်းတောက်လျှောက်ထွက်ပြီးတော့အဓိကသဘာဝအလှပတွေနဲ့အမျက်ချင်တဲ့အမြဲတွဲရဲ့ဒီ program တွေပေါ်မှာတက်နေတာဖြစ်တဲ့အတွက်တော့ miss up လို့အမြဲအဲပြင်းမြင့်မိကြတာဖြစ်ပါလိမ့်မယ်ဟုတ်။ချစ်တဲ့ပရိသတ်ကြီးအရန်ကျေးဇူးတင်ပါတယ်ဒီနေ့ဒီချိန်ထိအမျက်ချင်ဆိုတဲ့နာမည်တခု miss တွေအများကြီးပေါ်လာကြတာနေမမေ့မိန်သွားရလေအောင်ရင်ထဲမှာတမူထားပေးခဲ့ကြတဲ့ပရိသတ်ကြီးတဦးတယောက်ချင်းစီကိုအထူးပဲကျေးဇူးတင်ပါတယ်လို့အဲဒါကြောင့်မို့အမျက်နောက်ပိုင်းနောက်ပိုင်းလှုပ်သွားမယ့် activity တွေကိုလည်းဆက်ပြီးတော့အားပေးပါအောင်လို့ပြီးတော့အမျက်ရဲ့ခီးသွားစီစဉ်လေးမြမတမ်းမလေးလွှင့်နေသလိုမျိုးစိမ TV channel မှာလည်းလွှင့်နေပါတယ်လို့ဒီအိမ်ထဲမှာနေနေတော့မြန်မာပြည်တစ်ပတ်ပတ်နေရတယ်လို့အရန်ကိုစိတ်ကျဉ်တဲ့ PDF ရမယ်ခီးလေးတွေထုတ်လွှင့်ပေးနေပါတယ်အားပေးကြပါအောင်လို့